ခုမှတရားကိုစံပြီးထိုင်ဘူးကြည်ကျင်သူတွေအတွက်တရားရှုမှတ်နေကိုကျွန်တော်တိတိလောက်မျှဝေပေးလိုက်ရပါတယ်။အခုမျက်မှောက်ကာလမှာဝိပဿနာအားထုတ်ကြသူများပြားလာတဲ့အလျောက်တချို့သောပုံကိုယ်တွေကလည်းမိမိတို့နဲ့နေစရာဆွေမျိုးမိတ်ဆွေပေါင်းသင်းတွေကဝါရင်းကာလဥပုပ်တင်သီလာဆောက်တည်ကြတာတရားအားထုတ်လာတာလည်းရှိတော့တရားနဲ့ဝေကွာနေသူမဟုတ်ပေမယ့်အကြောင်းမျိုးမျိုးကြောင့်သူများလေလို့တရားအားမထုတ်ဖြစ်ပဲအသက်ရလာလို့ကျမ်းမာရေးကချွေရင်းစာပြူလာလို့အဆရှိတဲ့အခုလိုချိန်ချာမှာမိမိရဲ့စိတ်ထံမှာသူတို့တွေလို့တရားထန်ခြင်းစိတ်တရားစံပြီးအားထုတ်ခြင်းစိတ်တွေဖြစ်လာပါလေဖြစ်လာတဲ့သူတွေလည်းရှိပါလေအဲ့ဒီလိုပုံပေါ်တွေဟာတရားဘလို့အားထုတ်ရတယ်ဆိုတာတခြားသူကိုမေးမြန်းဖို့အကြောင်းတစုံတစ်ခုကြောင့်မေးဖို့အခက်အခဲရှိတဲ့သူတွေလည်းရှိကောင်းရှိနိုင်ပါလေမိတို့ပဲဖြစ်ပါစေဖြစ်စေခဏပါပဲတရားထန်တိုင်းစံသက်ကြည့်အောင်တော့သဘောနဲ့ပဲထန်တိုင်းတရားအားထုတ်တဲ့ပုဂ္ဂိုလ်ကတော့ဖြင့်တရားအားမထုတ်တဲ့သူထက်တော့တာပါလေဒီလိုဆံမီတရားထိုင်နေသူဓမ္မမိတ်ဆွေတွေအတွက်မိမိအားထုတ်မဲ့အချိန်ကိုမလင်းစေဖို့ဘလို့ရှုမှတ်ရင်အကောင်းဆုံးအသင့်တော်ဆုံးဆိုတာကိုတင်ဆက်ပေးခြင်းပါလေတရားထိုင်တယ်တရားထိုင်တယ်ဆိုတာဟာလွယ်ဆုံးပြောရရင်စိတ်ကိုတည်ငြိမ်အောင်လုပ်တာပါအရင်ဆုံးသိထားရမှာကအဲ့ဒီလိုငြိမ်သက်နေတာကစိတ်ရဲ့သဘာဝရဲ့အခြေခံပုံစံပါအချိန်ကြာကြာနဲ့အလေးကျင့်များလားတရားထိုင်လေစိတ်ကိုအားမဆိုင်ရပဲငြိမ်သက်သက်ဖြစ်အောင်လုပ်လာနိုင်ပါပဲအခုမျက်မှောက်ကာလအနေနဲ့ကတော့တရားထိုင်မယ်ဆိုရင်နေရာလေးဟာတည်တည်လေးပဲဖြစ်ပါစေစိတ်အားတက်ကြွစီပြီးတန်ဖိုးထားစရာနေရာလေးလို့ဖြစ်ရင်ပဲရပါပြီအတန်ဆူဆူညံ့ညံ့မရှိဘူးနှောက်ရက်သူမရှိတဲ့နေရာလေးဆိုရင်ပိုကောင်းပါလေဒီတော့ကိုယ်တိုင်ဆုံးဖြတ်ချက်နဲ့55မိနစ်စထိုင်မယ်ဆိုပြီးဆုံးဖြတ်ချက်ချလိုက်ပါထိုင်လိုက်ပြီဆိုတာနဲ့ငါဒီနေရာကိုတရားထိုင်ဖို့ရောက်နေတယ်ဆိုပြီးသတိကပ်လိုက်ပါတခြားအာယုံတွေဝင်မလာပါစေနဲ့တရားမထိုင်ခင်မှာအဲ့ဒီလိုစိတ်ထားမျိုးနဲ့စိတ်ကိုအာဟာရအားဖြည့်ပေးထားရပါမယ်ထိုင်တဲ့ပုံစံအနေနဲ့ဓမ္မမိတ်ဆွေဟာတရားကိုစံပြီးထိုင်ကြည့်ပါဆိုတော့ကိုနဲ့တင့်တော်သူတို့တက်တောင့်တက်တာဖြစ်ရင်ရပါပြီဒါပေမဲ့ကိုကတရားထိုင်ဖို့ဆုံးဖြတ်ထားတဲ့လျောက်တရားလုပ်တာကိုတရားတဲ့နည်းနဲ့သွားတာဟာတင့်တော်တယ်လို့အကြံပြုပါရစေတချို့ကဘောင်းမီနဲ့တရားထိုင်တယ်ဒီထက်ဆိုတော့ကဘောင်းမီအတူနဲ့တရားထိုင်တာလည်းမကြာတွေ့ရပါတယ်မြန်မာပြည်မှာတော့မဟုတ်ပါဘူးအင်တာနက်ဆာမျက်နှာတွေမှာတွေ့ရတဲ့နိုင်ငံရဲ့ခြားကတရားစခန်းတချို့မှာပါဘောင်းမီအတူနဲ့တရားမရဘူးလို့တော့ပြည့်ညက်ချက်မရှိပါဘူးဒါပေမဲ့အကြီးရဆိုတာပေါ့အမြင့်မြတ်ဆုံးအလုပ်လို့ခံယူထားတဲ့ကိုလုပ်နေတဲ့အလုပ်ပေါ့ကိုပါသာမလေးမစားရရောက်ပါလေဘေးလိုမြင်ပါလေထင်သေးစရာပါပဲတရားမှလည်းသူ့အိမ်တွေနဲ့သူရှိပါလေတကယ်တမ်းကြင်ကြံအားထုတ်လာတဲ့ပုဂ္ဂိုလ်ဆိုရင်နားလည်ပါလိမ့်မယ်။ဒါကြောင့်မို့လုံးကြီးဝီပီးနဲ့တရားအားထုတ်ဖို့တိုက်တွန်းပါလေ။နိုင်ငံခြားသောပုဂ္ဂိုလ်တွေဆိုရင်တော့ဘောင်းမီရှည်လေးဝီပီးတော့တရားအားထုတ်ဖို့ဘောင်းမီရှည်ဝတ်တဲ့အခါမှာလည်းအရန်ကြက်လုံးနဲ့ဘောင်းမီရှည်ဆိုရင်တော့အဆင်မပြေပါဘူး။ပွားပွားချောင်ချောင်ချီချီအဆင်ပြေတဲ့သူဟာမျိုးနဲ့ဝင်ရင်တော့ပိုကောင်းပါလေ။ဥစွာတပလင်ခွေထိုင်ပြီးခါးကို90ဒီဂရီမမတ်ထားပါမယ်။ခါးကိုမမတ်ထားခြင်းကတရားအားထုတ်ကြပုဂ္ဂိုလ်ဟာလေးကျင့်မရှိတော့မကြခင်သူများတွေထံစောပြီးနာကျင်တဲ့ဝေဒနာအရင်ဆုံးခံရမှာပါဒီလိုခေါဖို့မမတ်ထားခြင်းဟာဝေဒနာပေါ်လာမှုကိုနှောင့်နှေးစေပါတယ်ဝေဒနာမရှိသေးတဲ့အချိန်မှတ်ရှုရတဲ့အခါမှာတမာတိအာကောင်းပြီးစိတ်တည်ငြိမ်မှုကိုအချိန်ကြာမြင့်စွာရပါတယ်ဒါကြောင့်ခေါဖို့မတ်တည်အောင်ထားပါလို့အကြံပြုတာပါလက်ဝါးနှစ်ဖက်ကိုပုံပေါ်မှာဘယ်လက်ဝါးပေါ်ညာလက်ဝါးကရှင်းတင်ထားပြီးလက်မထိတ်ခြင်းကိုထိထားပါဘာကြောင့်လက်မထိတ်တစ်ခုထိခံထားရတဲ့ဆိုရင်ဓမ္မမိတ်ဆွေဟာဆက်လက်အားထုတ်လာခြင်းစိတ်ဖြစ်လာရင်နောက်ပိုင်းအားထုတ်တဲ့အခါမှာလက်မချင်းထိနေတဲ့နေရာကိုရှုမှတ်ရတဲ့ကမ္မဋ္ဌာန်းတွေနဲ့ဂျုံလာတဲ့အခါအစဉ်သင့်ဖြစ်နေအောင်ပါထိုင်တာအစဉ်သင့်ဖြစ်ပြီဆိုရင်ပထမဆုံးမိမိရဲ့ခန္ဓာကိုယ်ကိုအရင်ဆုံးစိတ်ထဲကနေစိုက်ပြီးကြည့်လိုက်ပါပြီးရင်မလုပ်ရမလဲဆိုတော့နှာခေါင်းထိပ်ပါကိုစိတ်ညှို့လိုက်ပါအဲဒီနောက်ဖြည်းဖြည်းချင်းလေရှူသွင်းလိုက်ပါအဲ့ဒီရှူသွင်းလိုက်တဲ့လေတန်းလိုက်လေကမိမိရဲ့နှာခေါင်းကနေပြီးဝင်သွားတာကိုတောင်းလျှောက်သတိထားမိမယ်ထင်ပါလေနောက်ပြီးခုနဝင်သွားတဲ့လေလေးကိုဖြည်းဖြည်းချင်းပြန်ရှူထုတ်ပါအဲ့ဒီမှာလည်းခုနဝင်သွားတဲ့လေလေးပြန်ထွက်လာပါလားဆိုတာပြန်သိနေလိုက်ပါဒီလိုသိနေလိုက်ပြီဆိုရင်မိဆွေရဲ့စိတ်လေးကလည်းလေဝင်ထွက်ကိုသိနေတဲ့အချိန်မှာစိတ်ကဘယ်မှမပြေတော့ပါဘူးအဲ့ဒီနေရာမှာပဲစိတ်ကရှိနေတာသိကြပါပြီဘလောက်ကောင်းလိုက်လေအဲ့ဒီလိုတိတဲ့စိတ်ကလေးဘဲမှမပြေးအောင်အချိန်ကြာတော့ထွက်တိုင်းသိဝန်တိုင်းသိဒီတိတဲ့စိတ်ကလေးဘဲမှမပြေးအောင်ဓမ္မမိတ်ဆွေအားထိန်တာပါဝိပဿနာအစခန္ဓာကိုယ်ဝင်ထွက်သိတာကလို့မှတ်လိုက်ပါဝ
ဝိပဿနာအစခန္ဓာကိုယ်ဝင်တဲ့လေလေထွက်တဲ့လေလေသိတာအစတာပါကောင်းပြီအဲ့ဒီလိုသိနေပြီလို့9မိနစ်10မိနစ်တိုင်းမိမိစိတ်ကလေးဟာဘယ်မှမပြေတော့ဘူးလို့ဒီလိုကိုယ့်ဟာကိုယ်စိတ်ကလေးဟာထိန်းလို့ရပြီဟာဆိုရင်တော့အဲ့ဒီစိတ်ကိုထိန်းနေရင်လည်းခန္ဓာကိုယ်တွေကနေပြီးဟိုကအောင့်တယ်လို့ဒီကနာတယ်လို့ရားတယ်လို့ပေါ်လာပါလိမ့်မယ်ပိုးကောင်လေးတွားတွားနေတယ်လို့ပွဲစိတ်လေးပြင်းနေတယ်လို့ခံစားရပါလိမ့်မယ်ပြီးတော့ဟိုနေရာကလည်းစိတ်ကလေးတစ်မျိုးတော့လည်းကောင်းကြားတဲ့စိတ်ကလေးလိုလည်းပေါ်လာပါလိမ့်မယ်အဲ့ဒီလိုပေါ်လာတဲ့အခါထွက်သည့်ဝင်သည့်မှတ်နေတဲ့စိတ်ကလေးကိုဖြုတ်လိုက်ပါခုနကအောင့်တဲ့နေရာရားတဲ့နေရာကိုစိတ်ပို့လိုက်ပါအဲ့ဒီအောင့်တဲ့ရားတဲ့နေရာကိုမိတ်ဆွေတို့တွေ့လိုက်တော့အဲ့ဒီအောင့်တာလေးကလည်းငါကိုအောင့်တာမဟုတ်တော့ပါဘူးအခုမှပေါက်ပြန်ပျက်စီးပြီးပေါ်လာတာဖြစ်ပါတယ်။နှကိုယ်တုံးကမရှိဘူး။ခုမှဖြစ်တာပါ။အခုမှပေါက်ပြန်ပေါ်လာတာပါ။အဲ့ဒီလိုပေါက်ပြန်တာကိုသေသေးချာချာညံနေကြည့်ပါ။အဲ့ဒီပေါက်ပြန်တာကလည်းအကြက်ချာမမြဲပါဘူး။ပြန်ပြီးပျက်စီးသွားတာတွေ့ရပါလိမ့်မယ်။ညံမပါဘဲနဲ့ရိုးပြောမယ်ဆိုရင်ခုနနာနေတာကတက်တာပြီးပျောက်သွားတယ်ပေါ့။အဲ့ဒီလိုတွေ့လိုက်တဲ့ခါကျတော့ပါဠိလိုသုံးလို့ရရင်ပေါက်ပြန်ပျက်စီးတာကဒုက္ခ။ပေါက်ပြန်ပျက်စီးတာကတိတာကလောကီမကသစ္စာတဲ့အဲ့ဒီလိုဖောက်ပြန်ပျက်စီးတဲ့စိတ်ကိုခိုးနေအပေါ်ရင်ခိုးနေလိုက်လက်မောင်းပေါ်လက်မောင်းစိတ်ပေါ်စိတ်ကိုပေါ်ကိုလိုက်ပြောရင်ဟာသဝတ္ထုတွေပေါ်ရင်ဝတ္ထုကိုလိုက်နားတဲ့ပေါ်ရင်နားတဲ့လိုက်မျက်လုံးတွေကမြင်စိတ်လေးပေါ်လိုက်မြင်စိတ်လေးကအခုမှပေါ်လာတာဖြစ်ပြီးဖြစ်တာပဲဖောက်ပြန်ပျက်စီးတဲ့ဓမ္မပဲဆိုပြီးအတိလိုက်နေပါအဲ့ဒီလိုလိုက်မှတ်နေလို့လိုက်မှတ်စရာမရှိတော့ဘူးဘယ်နေရာမှမပေါ်လာဘူးဆိုရင်တော့ခုနတော့ငါစိတ်ကိုထွက်တဲ့ဝင်တဲ့စိတ်နဲ့တွဲနေတဲ့ဉာဏ်ကိုဟန္တရဝိထုဆိုတဲ့ဝန်းနဲ့လှည့်လိုက်ပါဝန်းနဲ့လှည့်လိုက်တဲ့ခါကျတော့ဝန်းနဲ့မှရှိတဲ့လေကိုထွက်အောင်ငါထုတ်တဲ့စိတ်လေကိုအတွင်းကိုပြန်ဆွဲယူတဲ့စိတ်လေးနှစ်ခုလှည့်ရှုနေပါဒါလေးတွေလည်းဖောက်ပြန်ပစ္စည်းတာပဲဖောက်ပြန်ပစ္စည်းတာပဲလို့ဉာဏ်နဲ့လိုက်ပြီးသိပါလိုက်မဲ့နေရင်ရားတဲ့အောင့်နေကျင့်တယ်ပေါ်လာလို့ရှိရင်လည်းအဲ့ဒီညာလေးကိုလှည့်ပါဝမ်းနဲ့ကရှုပ်နေတာလည်းမရှိလေမရှိတဲ့အတွက်ကြောင့်ရှုပ်မနေပဲပေါ်ရပြန်လိုက်ပါအဲ့ဒီလိုပေါ်ရလိုက်နိုင်ပြီဆိုရင်တော့မိတ်ဆွေဟာဖြစ်ပြနဲ့ရှုပ်တဲ့မတ်ဟာတသားတည်းဖြစ်နေပါပြီခွဲမရတော့ပါဘူးဝိပဿနာဉာဏ်ဖြစ်နေပါပြီအဲ့ဒီလိုဆိုရင်တော့မိတ်ဆွေရဲ့စိတ်ဟာဖြစ်ပြနောက်ကမတ်အစဉ်လိုက်နေပြီဆိုပြီးဝမ်းသာလိုက်ပါတော့အဲ့ဒါဆိုရင်ဒီလိုမျိုးကြင်ကြံအားထုတ်နိုင်ရင်ပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်တွေဖြစ်နိုင်ပါတယ်ကဲတရားနဲ့ပတ်သက်ပြီးလေ့လာမိတဲ့အချက်ကိုပြောပြတာပါဗျာ။ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကတော့ဝိပဿနာတရားအားထုတ်ရမှာကြီးစွာနှောက်ရက်တဲ့မတ်ဖို့မရအောင်တားဆီးတဲ့និဝရဏတရား၅ပါးရှိတယ်လို့ပြောပါလေ။ပထမတစ်ခုကကာမစန္ဒនិဝရဏတစုံတစ်ခုကိုလိုချင်စိတ်ပေါ်လာရင်ဖြစ်ပျက်အပျက်ရှုပြီးမူလကထမကထံကိုပြန်ရှုမှတ်ပါတဲ့။နောက်ဒုတိယတစ်ခုတော့ဗျာပါရနိဝရဏပူဆွေးတော့ကရောက်မယ်ဒေါသထွက်မယ်စိတ်ပူပယ်မယ်ပြင်းရင်မယ်ဒီလိုစိတ်ပေါ်လာရင်လည်းဖြစ်ပျက်ကိုရှုပြီးမူလကမ္မထံကိုပြန်ရှုပါလေနံပါတ်3ချက်ကထိဏမိတ်တနိဝရဏငိုင်းမိမယ်အိတ်ချင်မယ်ထိုင်မယ်ဒီလိုစိတ်ပေါ်လာရင်လည်းဖြစ်ပျက်ကိုရှုပြီးမူလကမ္မထံကိုပြန်ရှုမှတ်ပါလေနံပါတ်4ကကြတော့ဥဒ္ဒစ္စကုက္ကုစ္စနိဝရဏတဲ့ဥဒ္ဒစ္စစိတ်ပြန်လွင်ခြင်းကုက္ကုစ္စပြုပြီးမကောင်းမှုကိုနောင်တရတယ်မပြုရသေးတဲ့ကောင်းမှုမလုပ်ဖြစ်တာကိုနောင်တရခြင်းဒီလိုမျိုးပေါ်လာရင်လည်းဖြစ်ပျက်အပျက်ကိုရှုပြီးမူလကမ္မထံကိုပြန်ရှုမှတ်ပါလေ။နံပါတ်5ကဝိသိကိစ္စတန်ဇယဝင်ခြင်းဖျားပေါ်တရားပေါ်သံဃာပေါ်တန်ဇယဝင်ခြင်းတခြားကိစ္စတစ်ခုပေါ်တစုံတစ်ယောက်ပေါ်တန်ဇယဝင်ခြင်းဒီလိုပေါ်လာရင်လည်းဖြစ်ပျက်အပျက်ကိုရှုပြီးမူလကမ္မထံကိုပြန်ရှုမှတ်လိုက်ပါနဲ့။ခုပြောတဲ့ဝိပဿနာရှုမှတ်ခြင်းကိုနှောက်ရက်တဲ့တရား5ပါးကိုဝိပဿနာဖြစ်ပျက်အပျက်ပြန်ပြီးရှုမှတ်လိုက်ရင်ဓမ္မနုပ္ပါဒနာဖြစ်ပါပြီဓမ္မနုပ္ပါဒနာတဲ့အကျုံးဝင်ပြီးစိတ်တည်ငြိမ်မှုလည်းပြန်ရမယ်မူလကမ္မထံကိုအကျိုးရှိရှိတည်းရောက်ပြန်လည်ရှုမှတ်နိုင်လိမ့်မယ်ဆိုပြီးမောဂုတ်ဆရာတော်ဘုရားကြီးကလမ်းညွှန်ဟောကြားသွားခဲ့ပါတယ်